Minglaba, Machiro Raku, Chipa, Pioro, Sura Kausene, Pony Piojamare, Lulokama, Ko Midazu Wede, Changing Dangma, Thro Pulukia Lares or Tachin Chima, Sandari Maturo, a Dredjang Tolakao, Kahalari, Piaule Lade, a Dredjang Tolakao, Tiamne Tiamne, Yenumio, Sisilo Long Machi Jora, Dojarami, Twilime, Arikama, Atuni Lumia, Tainema Nilumia, the Dredjang. อิงควินเนี่ยจะยาราด้วยตุยลาเลงอ่อมีโอเจมะหอดเตตะมีตาสุเตกะปอกควาเตตุมะหอดเตตะสิงเนี่ยยอกอตุณีวิโซเตอะคาจารออัยทะปูโซราบอโหบะกะเลยตุงงเงเรกะปาลาเตสยะอิไตอะยินเรกะตุมะปาลาเตญญ์อไตณีเรโกกะเลยกุติวะกะปาลาเตงงเงรงะสยะอิไตกุมวยะบะญญ์อไตณีเรอ่อสยะมะตุเรตุเนี่ยยอก နောက်ခံအကြောင်းတရားမတူတော့သူနဲ့ရောက်အတူနေလာတာကြတဲ့အခါမှာကွယ်ပြားမှုတွေကပိုပြီးပိုပြီးတော့ကြီးလာတာကိုတွေ့လိမ့်တဖက်သောသူကဒါဆက်ပြီးတော့ချက်ချင်းချက်နေလိမ့်မယ်တဖက်သောသူကစိတ်ကုံလာတဲ့ဆိုတာမျိုးတွေကျောင်းတတ်တယ်အဲ့တော့ကာလတေသအရာလဲခံစားချက်တွေကပြောင်းလဲကြတာဖြစ်တဲ့အတွက်ကြောင့်ကိုယ့်ကိုစိတ်ကုံမဲ့အချိန်ရောက်လို့ချင်းစိတ်ကုံသွားတတ်တယ်လို့ ကိုယ်ကလည်းသူ့ကိုစိတ်ကုံဖို့အချိန်ရောက်လိုက်စိတ်ကုံသွားတတ်ကြတယ်အဲ့ဒီအခါမှာဘလို့မှနှစ်ဦးသဘောနှစ်ဦးဟာသဘောတူကြတော့မှာမဟုတ်ဘူးဆက်နေလို့ဖြစ်ကြတော့မှာမဟုတ်ဘူးဆက်နေလို့မဖြစ်တော့တဲ့အခါကျတော့အဲ့ဒီမှာပဲတစုံတစ်ယောက်ကတစုံတစ်ယောက်ကိုထားခဲ့တော့တာပေါ့ဒီလိုခံပြောကြလို့ရှိရင်မြတ်စွာဘုရားဟောတော့အနတ္တသဘောတရားကိုအမြဲဆင်ခြင်ပါဘယ်အရာမှကိုမပိုင်ဘူးသူတို့သ
ပြပကကိုနဲ့သွေးမတော်တာမဆက်တခြားသောမိသားစုကဆင်းသက်လာတော့သူတယောက်တည်းကိုယ့်ရဲ့ဆန္ဒအတိုင်းဖြစ်နေဖို့ဆိုတာမဖြစ်နိုင်ဘူးဆိုတာကြိုတင်ပြီးတော့နားလည်ထား။အဲ့အနတ္တသဘောတရားကိုအမြဲတမ်းဆင်ခြင်ထားမယ်ဆိုလို့ရှိရင်ပြတ်တတ်တဲ့အရာတွေပြတ်လိမ့်မယ်၊ကွဲတတ်တဲ့အရာတွေကွဲလိမ့်မယ်ပြီးတော့ပြောင်းလဲတဲ့အရာတွေပြောင်းလဲလိမ့်မယ်လို့အမြဲတမ်းဆင်ခြင်ထားတဲ့အခါ သူပြောင်းလဲသွားပြီဆိုလို့ရှိရင်အဲ့တိုင်းသာထားလိုက်တော့ကိုယ်ကမချစ်တော့လို့ထားခဲ့တော့မယ်ဆိုရင်ထားတာထားခဲ့ပဲပေးလိုက်တော့ထွက်သွားလို့ရပြီလို့သာပြောလိုက်ဆွဲထားတဲ့အခါကျတော့မှသူကကိုယ်ရမှာကိုယ့်ကိုသူ့တငယ်ချင်းတွေနဲ့ဝိုင်းပြီးတော့လှောင်ပြောင်နေတာကိုကိုခံရလိုက်မယ်။အရင်ကိုယ်ကိုပြဿနာထုတ်ကြည့်တယောက်လိုမျိုးအရှုပ်ထုတ်ကြည့်တယောက်လိုမျိုးသူ့ရဲ့အပေါင်းအသင်းမိတ်ဆွေတွေ
ဒီနေ့ဒီအချိန်မှာလဲကိုယ်နဲ့လူတွေအများကြီးနဲ့ပတ်သက်နေတာပဲ ငယ်ဘဝကနေကြောဖြတ်လာတာဆိုတဲ့အတွက်ကြောင့်မလို့ချစ်ချင်းတွေမုန်းချင်းတွေအကုန်နားလိုက်ပြီးမှရဟန်းလောကကိုရောက်လာတာပဲရဟန်းလောကရောက်တော့လေငယ်ဘဝမှာဒီချစ်ချင်းတွေမုန်းချင်းတွေဆိုတာကျုံတွေ့ကြောဖြတ်နေရတာပဲအတူမနေနိုင်တော့တဲ့သူတယောက်ကိုဆွဲထားလိုက်တဲ့အတွက်ကြောင့်မလို့ဘုန်းကြီးအဆက်ပွဲခဲ့တာတွေလည်းအများကြီးပဲခံစားချက်တွေပို့ပြီးတော့ခံစားခဲ့ရတာတွေလည်းအများကြီးပဲဘဝကသင်္ကန်းသားတွ
ပြောလိုက်တယ်အဲ့လိုပြောလိုက်တဲ့အချိန်ကြတော့မှကိုကနိုင်တယ်လို့မပြောချင်တော့လဲပဲပေါ့လောကမှာနိုင်သွားတယ်နေပါအောင်လို့ပြောလိုက်တဲ့အတွက်ကြောင့်မလို့ရှုံးတယ်ရှုံးတာမှအများကြီးရှုံးတယ်ကိုသိခါလဲရှုံးတယ်ကိုရမှာလဲကိုကိုအပုံချတာကိုကိုခံရတယ်ဒီလိုဆိုတဲ့အခါကျတော့ဆန္ဒမတူတော့ဘူးကြီးပဲချက်မတူတော့ဘူးသဘောထားချက်မတိုက်တဆိုင်တော့ဘူးဆိုမနေချင်တော့ဘူးဆိုရင်မနေချင်ရင်သွားလို့ပြောလိုက်
ဒီကိုလူမဟုတ်တော့ဘူးပဲကိုကိုစိတ်ပေးထားတော့သူမဟုတ်တော့ဘူးပဲကိုကိုစိတ်မပေးထားတဲ့သူအနာမှာရှိရင်ရန်သူနဲ့အတူနေရတာနဲ့တော့ညီနေသေးတဲ့အတွက်ကြောင့်စာနာမရှိတော့ဘူးဆိုမြင်မြင်ထွက်သွားတာကောင်းတယ်။
ไอ้สิ่งกูพูดยังไม่ทันจะมีถ้าจะมาเช็ดทอดได้ดูกูเช็ดปลาลูกมาเปลี่ยวลูกมาเช็ดทอดได้ดูจังเลยวันนี้อันนั้นมาสิ่งเดียวประตูนี้มาสูบเสียงเปลี่ยวเนี่ยเลยกูแต่ไงจะไม่สิ่งจะเป็นเนี่ยเสียงเปลี่ยวเนี่ยได้ปะจะเป็นจีริไม่สิ่งจะเป็นปีสิ่งเดียวเนี่ยเสียงเปลี่ยวเนี่ยเลยอ๋อ กูพิจารณาแล้วมันพิจารณาแล้วก็จริงๆมาตัวเปรย์จริงๆเรื่องมาเป็นตาซาดามยาวในตัวจับผู้กัดอะไรอย่างนี้จริงๆมาพูดลองจริงๆมาเช็ดตัวเด็กตัวกูเช็ดปลาลูกเปรย์ออกมาพิโรเป้ว่าก็ยังเปรย์ไรปลาลูกเป้ป่วยยิ่งพิโรเบียสิเราก็มาดูก็มาดาบังกูก็มาเช็ดตัวเด็กตัวกูเช่นนี้อะไรทุกข์ในการนี้เกินไหนบ้างสิแต่ย้อนสิ่งกูเลยเป้มาลูกอัดตัวเด็กค่ะเพียงไหนเอาจูซานไหนบ้างสิรู้สึกต้องเปรย์อารมณ์ยิ่งจริงจ้าบ้างสิ